မျိုးသမီးနဲ့မျိုးသားမှာကျွန်တော်လူကြီးတိုင်းစားနေတဲ့အတွက်မျိုးသမီးကပိုများတယ်မြန်မာနိုင်ငံလူကြီးနဲ့အရာပဲជីជីတကဘာလုံးတိုင်းတာနဲ့ပဲជីជីမိန်းကလေးတွေကပိုများတယ်ဖူတော်လိုင်းရေးကာလမှာအမျိုးသမီးတွေအနေနဲ့ကျွန်တော်တို့အနာကြီးပူပေါင်းပါဝင်ဆောင်ရွက်တဲ့အတွက်လည်းတကယ်ကျေးဇူးလေးတင်တယ်ကိုကိုလည်းဂုဏ်ယူတယ်။ဟိုပေါင်ခဲ့တဲ့မျိုးသမီးတွေအားလုံးကိုလည်းလေးစားတယ်။ဟိုဆော့ဆော့တဲ့ချိန်ငင်းလေးကလေးဘွားကလည်းဆော့တဲ့ချိန်တော့လက်နဲ့ကင်ပြီးမဆော့ခဲ့ဘူး။ရာရှင်းပြောရင်ချိုးခုန်တာဇဲဇဲတောက်တာမင်းကလေးဆော့တဲ့ပုံစံမျိုးပဲကျွန်တော်ဆော့ခဲ့ကြတယ်။ဆိုတော့တနက်ဆိုတာဒီတော်လိုင်းရင်းရောက်မှမြင်ဘူးလားကင်ဘူးလား။ဟောဒီကျွန်တော်တော်လိုင်းရင်းလက်နဲ့ကင်တော်လိုင်းရင်းစားတဲ့အချိန်မှာမင်းကလေးတွေကဒီလက်နဲ့စားကင်တဲ့အချိန်မှာတော့မှဟိုနည်းနည်းဟိုဘယ်လိုလဲရာကြားလေးနဲ့တန်းလူတော့တော်တော်စူးစမ်းခဲ့ကြတော်တော်စူးစမ်းရတယ်တော်တော်စူးစမ်းရတယ်ဒီတော်လည်ရေးကာလမှာပါဝင်ခဲ့တဲ့အမျိုးသမီးတွေအားလုံးဒီစားတယ်ချစ်တယ်ဆက်ပြီးတော့အဆုံးထိလက်တွဲပြီးတော့ပါဝင်ဖို့လဲပြောချင်တယ်အမျိုးသမီးတွေကိုဖိနှိပ်တာနှိမ်ချတာခွဲခြားဆက်ဆံတာပေါ့သူတို့ကိုဟိုစိတ်နှောက်ယှက်ဖြစ်စီရပါဖြစ်ဖြစ်ကိုခံကိုခံနာအရာသူတို့မကြိုက်တဲ့ဟာတခုခုဖြစ်ဖြစ်မပြုတ်လို့ရှိခြင်းဘောเนาะသူတို့ကိုဟိုနေချာဆက်ဆံတာတွေဖိနှိပ်ဆက်ဆံတာတွေခွဲခြားဆက်ဆံတာတွေဘလို့ဖို့တောင်းဆိုခြင်းတယ်ဘောเนาะအမျိုးသမီးတွေအနေနဲ့အမျိုးသမီးတွေအနေနဲ့အားလုံးအနေနဲ့တောင်းဆိုတာဗောအမျိုးသမီးတိုင်းကိုဟိုကို့မေလို့အားကြရင်ကို့မေမွေးတဲ့ကို့ရဲ့ညီမလေးလို့အမလေးလို့ဆောက်ရှောက်စီခြင်းနဲ့တကယ်တော့မင်းကြီးရအားနဲ့တော့မဟုတ်တကယ်တော့အားရှိတယ်သူတို့ရစိတ်အားရှိတယ်စိတ်ထဲကယောက်ျားလေးတည်းပို့ပြီးအားတန်လို့ဒီတနက်ကင်တော်လည်းရေးမှာယောက်ျားလေးနဲ့ဒန်းလူလာနေတာသူတို့အားနဲ့တဲ့မင်းကလေးဆိုတော့ရင်သူတို့ဒီဟာဒီတနက်ကင်တော်လည်းမှာပါဝင်ကြအောင်ကြောင်းမရှိဘူးအားနဲ့ဆိုနေနေပါလေ